ဒီနေ့စားဖို့တောက်ဖို့ကတော့ဘုံလုံးသီးရာဒီရောက်ပြီဘုံလုံးသီးကိုအစားအသွတ်ထားပါမယ်စိုက်သူလိုတွတ်လို့ရရပေါ့နော်ဆိုတော့ဒီနေ့ကတော့ပဇွန်နဲ့တောက်မှာဖြစ်ပါတယ်ပဇွန်အစိမ်းကိုတေချာလေးနှံ့လို့ဆင်းလိုက်မယ်ဆိုတော့တပတ်ပြီးမှကတော့ဘန်နာရွက်ပါဒီကလာမှာအဲဝမ်ပြိုင်ဝမ်ရှော့ဝမ်ကိုက်တွေပါဖြစ်တတ်တယ်ဆိုတော့ဒီကလာမှာတော့ဒီဘန်နာရွက်တုပ်လေးကလုံအောင်လိုက်ဖက်တယ်ဘန်နာရွက်တော့ကကြောက်ကျွန်တော်ဝမ်ပြက်ဝမ်ကိုက်တွေပါဆိုရင်အဲတက်တာတယ်ဆိုဒီမှာဘန်နာရွက်တုပ်မှာပါကျွန်တော်ကြွကြွိတဲ့ကိုထည့်ပြီးတော့ကျွန်တော်ကြွကြွိကိုနည်းနည်းလေးပေါက်ဖောက်ပြီးအဲ့လိုထက်တော့လဲရရပေါ့နော်ဒါပေမဲ့လက်နဲ့လောက်ရတာပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်တို့စီထည့်မယ်စီထည့်ပြီးတော့ကျွန်တော်ဘောလုံးကြီးမြုပ်ရေးထည့်ပြီးတော့ရင်တော့ပြီးဆုံးသွားပါပြီကဲမိုးလေးရလဲရွာလာပြီမိုးအေးအေးနဲ့ဘောလုံးကြီးအစားတော့ပေါ့ဗျာဒါတော့ဘန်နာရွက်ပါတတော်များသိကြတော့လေကလေးရွက်ပေါ့နော်ကဲဒါကတော့ဘန်နာရွက်တုပ်လေးပါဆိုလေကလေးရွက်တုပ်လေးခေါ်ရပေါ့နော်ရှိုးပါမြူဒီလောင်မုံမထည့်ရင်တော့ရတယ်ထည့်ရင်တော့လေပို့အဆင်ပြေပါတယ်ဒါမဲ့ဆရာသမားပါနေမြူဒီလောင်မုံမထည့်တော့ပုံလုံးသီးကိုပစုံနဲ့စာတွက်ထားတာပါဆော့ဆရာသမားစွဲမလားစွဲဆရာသမားပျောက်နေတာကြာပြီနော်ဆော့လင်းလန့်မောင်ဖြစ်ပါတယ်မမေးဆက်ပေးလိုက်အောင်လေမမေးဆက်တော့ဘူးလားကဲပုံလုံးကြီးစားတော့ပါဗျာဝီဆောငပိရေတို့စရာကတော့ဒါနောက်ဖွေးလက်ကွင်းတွေကကစုံရဖြစ်ပါလေကစုံနီပေါ့နော်ကစုံနီကတော့အစိမ့်တို့လည်းကောင်းတယ်ပြုတ်တို့လည်းကောင်းတယ်တဘာဝအစားစားလေးပါပဲရှိုးပါအောင်ဆွဲပြီပြုတ်ငပိရေစားအောင်မလားစားတော့ငပိရေတော့ငါငပီပါဟမ်မှုန်းနေပါငပီကိုဟမ်ညမတို့ရလေးမှာသူရဲ့ဘန္နာပင်ကဘန္နာသီးရလဲစားလို့ရတယ်ဘန္နာရွက်ကလည်းတုပ်စားလို့ရတယ်နောက်တစ်ခုကကျွန်တော်တို့ဘန္နာရွက်ကိုជីပေါင်းသမားကြီးရှိရင်ကျွန်တော်ကြောကုန်းမှာကပ်ပေးမှာဆိုရင်ជីပေါင်းရွက်ကတက်တာပါတယ်ဆိုတော့
ထုတ်ရှိရမနော်ဆိုဘန်နာရက်ကအသုံးဝင်ပါတယ်တောက်စားရင်တော့အနူလေးတောက်စားပိုကောင်းပါတယ်ဆိုအရင်ဆိုရင်စားလို့မရပါဘူးဟွန်းကျုံးလာပေါ်သေးသော်ငပြည့်ထဲဦးမလားဆက်သွားတာฟังเหรอว้าကလေးမပြောနဲ့ကျွန်တော်တို့ဆက်တယ်ဆိုတော့ဒီနေ့ရဲ့ဗီဒီယိုတော့ဒီလောက်ပါပဲခင်ဗျာနောက်ထပ်ဗီဒီယိုမှာဒီထက်အသစ်တွေညီပြန်လာခဲ့ပါမယ်ကျေးဇူးတင်ပါတယ်